ကန်တော့ထောင်မူတင်တဲ့တဏီစင်ကလာတွင်အီယတန်ကြီးကိုပထမဦးစွာကြားလိုက်ကြရသည်ဒုတိယကဘာစစ်ကိုမိလိုက်ကြသူများတော့မှတ်မိနေကြပါမည်ရန်သူလီပြများလာသည့်အခါဆွဲသည့်ခွေးအော်တန်ကြီးဖြစ်သည်အချို့ဆက်ရုံများတွင်ဆက်ရုံတက်ချိန်စင်ချိန်များ၌အဆိုပါအော်အော်ကိုဆွဲလီမှုတ်လေးရှိပါသည်ရခုခွေးအော်တန်ကြီးကအင်းစိန်ထောင်ကြီးပေါ်မှာဆွဲလိုက်သောအော်အော်တန်ကြီးဖြစ်ချေသည် ဆိုပါအော်အော်တန်ကြီးနဲ့တဆက်သေးပင်ထောင်ပပလက်ရှိမျော်စင်များမှာတန်ကြောင်ကောက်တံများတထောင်ထောင်နှင့်စုညံသွားသည်မောင်မောင်တို့တင်နန်းသားများမှာဘူမတိပါမတိနှင့်တယောက်မျက်နှာတယောက်ကြည့်နေမိကြ၏။ဘာများဖြစ်တာပါလဲ။တင်နန်းကျောင်းဆရာကြီးမစ္စတာအေဂရစ်နာကမူချက်ချင်းသိလိုက်သည်။ထောင်ထဲမှာတော့တခုခုဖြစ်ပြီးရိုက်ပွဲလာလူပြေးသလားတော့မသိဘူး။တို့သွားပြီးကြည့်ရင်ကူကြရအောင်ခတ်တော်တော်တော်သွားကြရလိမ့်မယ
မပြေုံတမဲသွား၏တင်နန်းသားများကနောက်ကလိုက်ကြရသည်တင်နန်းခမတဲတွင်မူတင်လက်စာထောင်ဥပဒေစာအုပ်များနှင့်မှတ်စုစာအုပ်များဖျူဖျဲပြန့်ကျဲလျက်ထောင်ရှိရောက်တော့အင်းစိန်ထောင်မှဝန်ထမ်းများရှေ့တကမာကြီးတွင်စုပြုံတိုးဝေနေကြပြီဆရာကြီးကတုံ့ငနဲ့ရက်လိုက်ရင်တင်နန်းသားများဘက်သို့လှည့်၍တွေ့ရမဟုတ်လားအခုလိုထောင်လိုက်ပြီဆိုရင်အပြင်မှာအားလက်နေတဲ့ဝန်ထမ်းတွေဘယ်သူမှမနေရဘူးထောင်ထဲကိုအမြန်ဆုံးပြေးဝင်ကြရတယ်ယူနီဖောင်းအပြည့်ဝင်နေဖို့မလိုဘူးအင်ကြီးတွေ့ရင်အင်ကြီးဝေးဘောင်းမီတွေ့ရင်ဘောင်းမီဝေးမှန်ပါသည်လူတိုင်းလူလိုပင်ယူနီဖောင်းအပြည့်စုံမပါကြအချို့ကအပေါ်ပိုင်းကာကီအင်ကြီးနဲ့အချို့ကအောက်ပိုင်းဘောင်းမီတို့နဲ့ထိုစဉ်ကဘောင်းမီရှည်အင်ကြီးလက်ရှည်မဟုတ်သည်ဘောင်းမီတို့အင်ကြီးလက်တို့သို့တော်တခုထူးခြားသည်မှာလူတိုင်းလက်ထဲတွင်ဒုတ်တချောင်းစီကင်ထားကြသည်တချို့က2000ခန့်ဝယ်ရင်တော့တချို့ကပလုံးခန့်ထားသောနံပါတ်တို့သင်တန်းသားတယောက်ကဆရာကြီးဘက်သို့လှည့်၍ကျွန်တော်တို့မှာဗလန်းနှမလည်းမပါဘူးဗျဆရာကြီးကမူခက်အေးအေးပင်ရမှာပေါ့ကွာကမကြီးဘော်ကနံပါတ်တို့တွေအောက်ပြချပေးထားပါလိမ့်မယ်ဆရာကြီးမှာတတိအလွန်ကောင်းသူဖြစ်၏မင်းတို့တရားကြီးရထောင်ဥပဒေတန်တန်းတော့ကဆရာကြီးပြောခဲ့တယ်မဟုတ်လားထောင်မှာတကားကြီးနှစ်ချက်နဲ့ဝစ်ကက်ဂိတ်လို့ခေါ်တဲ့တကားနှစ်ချက်ရှိတယ်အဲ့ဒီတကမာကြီးရောတကားလေးနှစ်ခုပါတပြိုင်တည်းဘယ်တော့မှမဖွင့်ရဘူးလို့အေးအခုလိုထောင်လန်းတဲ့အခါမှာတော့အဲ့ဒီတားမြစ်ချက်ကိုချင်းချက်အနေနဲ့မေ့ပြလိုက်ရမယ်ဘာပြုလို့လဲဆိုတော့အပြင်ကအကူအညီလာကြမဲ့ဝန်ထမ်းတွေထောင်ထဲကိုမြင်မြင်ရောက်ဖို့လိုတယ်မဟုတ်လားဒါကြောင့်ဟိုမှာကြည့်တကားလေးနှစ်ချက်ကိုအဆောင်တစ်ယောက်ကတပြိုင်တည်းဖွင့်ပေးထားတယ်တင်နန်းသားများသည်ဆရာကြီးနဲ့ထောင်ကျက်အဆောင်တယောက်ဖွင့်ပေးသောတကားလေးမှာငုံဝင်ကြရသည်အတွင်းဘက်တကားလေးကိုလည်းအဆောင်တယောက်ကဖွင့်လိုက်ပိတ်လိုက်လှုပ်ပေးနေ၏အမှန်တိုင်းဆိုရင်ထောင်မူနှင့်အထက်ရာရှိများထောင်တွင်ဝင်ထွက်သည့်တကားမကြီးကိုဖွင့်ပေးရသည်သို့သောယခုလိုထောင်လန်းသည့်အချိန်တွင်တော့ဘလောက်ကြီးသည့်အရာရှိပင်ဝင်ဝင်တကားကြီးကိုမဖွင့်ရတကားလေးမှပင်ဝင်ကြရသည်အလားတူပင်ညနေထောင်ပိတ်ချိန်မှစ၍နနထောင်မဖွင့်မချင်းတကားလေးကိုသာပိတ်ရဖွင့်ရသည်ဆရာကြီးစကားမှန်ပါသည်အတွင်တကားလေးမှခေါင်းငုံဝင်လိုက်သည်နှင့်ကမကြီးပေါ်မှအသင်ပြစ်ချပေးထားသည့်နံပါတ်တုတ်တောင်ပုံရာပုံကိုတွေ့ရသည်ဆရာကြီးကတချောင်းကောက်ကန်လိုက်၍တင်နန်းသားများလည်းတချောင်းစီကောက်ယူလိုက်ကြသည်ဆရာကြီးကခက်ကြီးပေါ်သို့မော့ကြည့်လိုက်ပြီးဟိုမကြီးကအလံပြထားတယ်အဲ့ဒီအလံကိုကြည့်လိုက်ရင်ဘမအေးပေါ်နေတယ်ဆိုတာသိရမယ်နေဦးတို့ဒီထောင်ကမဟုတ်တော့သူတို့ရဲ့အချက်ပြအလံတွေကိုမသိဘူးသူတို့ကိုမေးကြည့်မအနည်းရှိထောင်ချက်တရားကိုမေးကြည့်တော့အလုတ်ဘက်ကိုပြထားသည့်အလံမှန်သိကြရသည်ကဲအလုတ်ဘက်ကိုပြကြစို့ဟိအင်းစိန်ထောင်ဤအလုတ်ဘက်သည်နီနီနာနာမဟုတ်ပေထောင်ဤတောင်ဘက်အစနှင့်မြောက်ဘက်အစဖြစ်ပါသည်ငယ်ရွယ်သူတင်နန်းသားများအတွက်မထောင်းသာလာတော့လေအသက်ရွယ်ကြီးရင်ပြီးဖြစ်သောဆရာကြီးအတွက်တော့မသက်သာလာပေထောင်ဝခေါ်အလုတ်ဘက်ဆိုဒီမှာအကျဉ်းသားများဆက်မှုလက်မှုလုပ်ငန်းများလုပ်ကင်သည့်နေရာဌာနဖြစ်သည်လုပ်ငန်းကတော့တော်တော်ဆုံးသည်လက်သမားရက်ကန်ချိန်နှင့်ဝါလုပ်ငန်းဆက်ချုပ်ဖက်နှက်ချုပ်ကော်စောရက်ချင်းဆက်ပြချက်ချင်းစသည်တို့အပြင်သူစဉ်ကအစိုးရပုံနေတိုင်းမှကျွမ်းကျင်သူများနှင့်အကျဉ်းသားများပူးပေါင်းလုပ်ကင်နေသည့်စာအုပ်ချုပ်လုပ်ငန်းများပါရှိသည်မောင်မောင်တို့တင်နန်းသားများအလုပ်ဘက်ကိုရောက်သွားတော့အချိန်ဤရက်ရက်ကိုအရင်ရောက်နေနေသောဝန်ထမ်းများကအေးစေးစွာထိမ့်သိမ်းထားပြီးဖြစ်ကြောင်းသိရသည်အကျိုးကြောင့်မိကြီးဟာရက်ကန်းယုံတွင်မြင်းချံမှပြောင်းလာသည့်အညာသာအကျဉ်းသားများနှင့်အောက်ဘက်မှအကျဉ်းသားများရန်ညူဖွဲ့၍တိုက်ပွဲဖြစ်ပွားကြောင်းသိလာရသည်ရက်ကန်းယုံမို့သာတော်တော်သည်လ
และต่อมาอย่างตาสุภาก็แล้วนักเรียนพ่อแม่ลาตาพี่ที่กันแต่งยาตัวอัตโนมัติมีดาราม่าเสียงตัวจินตนาการปุระยาบีพี่แต่งใจตัวนั่นเสียงเป็นลายาดีเช่นนี้อีสิตัวต่อเลยท่องเล่นที่โรงงานการรอมาปีสองที่ปีคุยเอาว่าจีก้ามีนี่เจท่องปั๊บเลยสิมีเจมีมาแต่งเจ้ามีแต่จังจังเข้านี่เจเสียจีก้าแต่งหน้าตาเมียอ่ะไก่ไม่รู้แต่งหน้าตาหรือ รูปังสิ่งไรอยู่กูไปไล่เปล่ารูปังสิ่งไก่มาอีสิ่งแต่งเจ้าเข้าลุยมาทุกสิ่งก็อีสิ่งทางเดียวเองเจนตาต้องเอาการสิ่งเดียวรูปังสิ่งไก่เอาเจนตัวจ้าตัวดีทางเพื่อนทางเพื่อนเช่นนี้มาดูนี่กินไปอารมณ์เสียงเพียงแต่เพียงเจนตาไม่เปลี่ยนเช่นนี้ดีรูปังสิ่งไก่ตัวมาทางเจ้าหูต่ออีสิ่งแต่งเจ้าทับบอลาดีเจนตาอีปูมาอันนี้ทับเป็นยาวตัวบีเพียอีแต่นั้นทำยังดี โฮเดซูจีเดซูลูซูเกนี่ยามาน้องสองทั้งผู้ว่าเรียนเปียสูมิจาดีเสียจีมาทั้งไม่จียองงานได้ด้วยอันนั้นอยู่ในแห่งตัวอีตุกมียาอาจจะจีพีพีวีอดอลีเป็นแมนตัวดีเสียจีทั้งไม่จียองงานมาเปียนทรลาดอคาเก๋ไม่รู้เลยที่นี่รอทั้งเล่นได้ด้วยจงจะกูชาตัวจ้าบีเปียนาจารอแต่นั้นสมันจะจบบุแต่นั้นทำยาอีมีนาบอเรนที่ที่ตาจีเอพยองยิมยาแต่ตัวจ้าดี นี่กินนายแค่ชีบีแต่นั้นขมาตัวเปลี่ยนวีสาวเวสารมียากูจูบีสาวตัวอภิรัตตาจ้าดียูนิฟอร์มชอบีเอียบอเรนเชฟเพียร์และเพียร์เลยจ้าดียันหนีไปยิ่งเสียวมันละมันตีบุ้ยแต่นั้นเพียวไล่ไปเบียกว่าเพียก้าลาไปยิ่งสีดอมเลยล่าสุดยังคงเล่นไม่เห็นแต่นั้นตามยาเดียวจะเบาเบียวในใจยามาแต่นั้นตาเดียวก็จะเพียร์วีเอ๊ะเลือดอะไรเลือดเจ้าบอกว่า ถ้าไม่กูพิสิลีดีกูรอติดใจจะตั้งสิไปสู่ตัวใจคุณดูรอดูแต่หน้ามาพิสิเปียวชาติมีอะไรลู่เล่ป้ามาติมีอะไรมาเอาไปเนี่ยแม่บ้าดีแต่นั้นตามยามมาติมีอะไรที่มาเอาไปซื้อสูบังพิจิมานั่นสั่นเลี้ยวตาเฉยดีดูที่อาทำไมอินเดียเองด้วยลู่สู้ควายวินิจจาเจนพิเตอพอได้ด้วยนะคะเอาด้วยตรงกันพิสิเปียวชาติมีอะไรเอาถ้าด้วยพิเตสอบไปก็เป็นสั่นเลยท่าเลียนพิเต อุตส่าห์ยาวให้ยี่สิบสุดเกิดดูหัวลู่เทียนนูนูที่ลู่เทียนนูนูกูหากูเวะทำมาตลอดลู่เปล่าแผ่นยาลาโรเดียวมีนาเดียวจีลาจ้าดีหัวที่บ้าหัวกว่าดูเช่นเช่นลูกนายเสียจะมีชีวะบูดูเช่นเช่นไม่เล่าเองเพียงรู้เว็บบอกว่าเพียงรู้โซโล่เลยว่าเราเดียวเนี่ยดูด้วยทำไมจะไปได้เจนตาเนี่ยเอาไปสิละฮะตุลูกาเลยทำไมสาแกงอะไรเองแค่วิจารณ์มาเมาจ้าน้าบี รู้แต่นั่นแต่ดอกแค่หนุ่ยเป๋ปีต้องแค่แก่ร่ำเอาละอีอะไรจังอะดูแค่นี้อ่ะพ่อป้าไปพี่เพี้ยเพียงรู้สูรู้ตัวรู้เวชีลาเป้ว่าเราก็ขอเปลี่ยวเท้ามาดาวันเจ้าว่าเราก็ขออยู่จะจูจังเปียบยาตาดีจะเอาเงาเราเต็มมาทุลาบ้าเปลี่ยวเมียเปลี่ยวเลียเป็นเพี้ยอีแต่ซาดซาเน่เป็นสังกูลงลงจงจงเต็มสีลาดอกค่ะเอ็งจีลงจีอากงลิมยาเป็นเปลี่ยวซาเปลี่ยวลาดีแต่นั่นตามยาเมียลงจูซาเปลี่ยวลาเป้ ถ้าเราลงลาบีเฮอีกว่างาปลีกันลงจีกองจีเปียมาแล้วทากีระแต่นางก็เปียนลาเราไม่ใช่หรอกว่าไม่ลงจีก็เปียมาแล้วทาเราไม่ทาบาร์หรอกงาจะทรงเองจีก็กระเด็นเขายิ่งมาเจนเนชิดาราวกว่าตัวกันรู้เปียสีเปียมุมยาเปียวอาซาชามยาตะลุเปียนิกยากะจะกูดอจะนิ่งวันนี้นั่นนักเคนเวนอีอามาเปียตนาจีจะคู่เบาๆลาเราดีแต่นางทำยาหนีดีอาสาวอีมียาแพดเว เจนตามยาสายยันใส่ผิวทาที่ดาวยาเฉดีสองเดือนแปดเดือนก็วิดอแปมงลาโมเนโนโกซาติโยโกใส่ผิวยีนุยเนโมเรงกระซองขยันเฮนุเนชมาซาติโยโกใส่ผิวลิเฉดีทางเพื่อนบีอพยพอโลเจนตามยาทลากับบีนาวดาวยาโกกายาโตทางวาราเดียวอสังตูอุยาพายาพีลาดีเสียรู้พี่ซีมียามาเปียวจาบุลาดาวยาเรมาตันติดาตะลงต่อเพียบีพื้นนาเร ใช่มาเลยพ่อแม่ไม่ชอบบูโจเซงค่ะแต่นั้นทำยามยาซาซาไม่ชอบแต่เนี่ยคนนี้อาตาเพียแสนนี้ยากเลยก็ยังคงดูเลือดตาจะบีเพียดีอพอจะเนี่ยเอาแต่เป้ามาง่ายเอาแค่ตาเฉยดีตาเราไปจ้าอยู่มาเล่นไหนตัวมียาเพียบาดีแต่นั้นทำยาอพีรัวตัววิจิจัดีตัวเพียตาโตตันเจดามาเอาเราปัสสาวะตะคุมาไม่เจอสังตัวเปลี่ยนอยู่อพอจะเอาแต่อาการสีอ่อนพิสิรุไล่สิจิตอค่ะ ลาลามันนาลีตาเท่ามูลังกูลาอีตันเตดาบิโกทัวเชงกากูลาเลมาชิยังกูลินิเชงเพียอี
ပဲလိုက်ရှာရမှလည်းမသိ။အချို့အကြောင်းဆရာကြီးထံတင်ပို့ကြရာဆရာကြီးကရဲဌာနတွင်အမှုဖွင့်ရန်ပြောကြသဖြင့်အမှုဖွင့်လိုက်ကြသည်။ကိုလာရေကုန်းမှပြန်ရောက်သောအခါပြန်လည်သိရသည်မှာတန်တစ်တာရဲတွင်ငွေ150ကျော်ရွှေဆွဲကြိုးတစ်ကုန်းနှင့်အဝတ်အစားများထိုစဉ်ကတန်ဖိုး300ခန့်ပါသွားသည်ဟုဆိုသည်။ဒူဆန်သည့်အချက်မှာတန်တစ်တာအခိုးခံရသည့်ညကကိုလာအခန်းတွင်ခြေရာလက်ရာလုံးဝမပြတ်ခြင်းဖြင့်ဖြစ်၏။ထို့အပြင်သူညကအခန်းထဲတွင်တန်တန်းသား2ဦးတည်းသာရှိနေသည်တဝူကကိုမမောင်ခင်နောက်တဝူကကိုလာစိန်အမိပြောင်းထားသည်ကိုမမောင်ခင်မှာပျော်ပျော်ရွှင်ရွှင်နေတတ်သူတဝူဖြစ်၏လူရှိလူခင်လည်းပေါ်သည်ထိုခေတ်ကအခေါ်အဝေါ်ဂေါ်ချင်းချိတ်ရှင်လျင်ကိုမမောင်ခင်နဲ့သာလိုက်သွားသူ့မှာအမျိုးသမီးမိတ်ဆွေတွေအများကြီးနှမဝန်ခွဲတူမဝန်ခွဲတွေလည်းတွေ့နေသည်ကိုလာစိန်ကလူတစ်မျိုးတစားခက်အေးအေးခက်ကုတ်ကုတ်နေတတ်သည်အပေါင်းတင်လည်းသိမရှိအပြင်ထွက်လင်းလည်းတကူတော့ကဲကိုလာဤတန်တစ်တာပြမှုအတွက်မိသူကိုတခုရိုးရမည်နီလက်ဘူးလက်ချက်မဟုတ်တော့လဲအခက်သားတနေ့တန်တန်းမှထမင်းစားပြန်၍ခိတနာနေကြခြင်းအောက်ထက်နေကိုစိန်မအပေါ်ထက်သို့တက်လာသည်ခင်မောင်လာရေငါတော့ကိုလာစိန်ကိုမသိငါဘူးကွာခင်မောင်လာနဲ့ကိုစိန်မတို့မှစကိုင်းသားများဖြစ်ကြပြီးကိုစိန်မကခင်မောင်လာထက်အသက်ကြီးသည်ကိုစိန်မမှာရေတက်မတော်တွင်အမှုထမ်းနေရာမှထွက်ခဲ့ပြီးကောက်ပဲတီးနံရောင်းဝယ်ရေးယုံတွင်ဆက်ရေးဝင်လို့သည်ပြီးမှထောက်မှုတင်နယ်လာတတ်သူဖြစ်သည်ခင်မောင်လာမှာမောင်မောင်နဲ့အတူအင်ဂျင်နီယာကျောင်းတက်ပြီးမျက်စိလေကထောက်မှုတင်နယ်လာတတ်သူဖြစ်ပါသည်ခင်မောင်လာကကိုစိန်မောင်အားခမားကဘလို့ထောက်ထားရှိလို့လဲသူ့လည်းပဲအင်ဂျီအောင်မှာဆွဲကြွတကုံရိတ်ခနဲမြင်လိုက်တယ်အရင်ကမမြင်ဘူးပါဘူးလာဗျာအဲ့ဒီလိုဆိုရင်လည်းကျွန်တော်တို့တားရိုက်ပဲမေးလိုက်ကြရအောင်ကိုလာစိန်ကလည်းလူပါမောင်မောင်တို့အောက်ဆင်သွားတော့အခန်းထဲမှာမရှိတော့ပဲအင်တာတက်နေသည်တင်းနန်းသားတွေ5-6ယောက်အင်တာကိုဝိုင်းထားကြသည်ကိုစိန်မောင်ကပင်ဒီမှာကိုလာစိန်ခမားဆွဲကြိုးကိုဖျောက်ပြက်မယ်မကြမ်းပါနဲ့ခမားအင်တာတွေပြစ်ချခဲ့ရင်လဲခမားပဲတရေခံမယ်ခမားလည်းဘက်မှာဆွဲထားတာကျွန်တော်မြင်လိုက်ပြီးသားကိုလာစိန်မငင်းတာတော့ပါမျက်စိပြက်မျက်နှာပြက်အင်တာတကားဖွင့်၍ထွက်လာသည်သူ့လက်ထဲတွင်ဆွဲကြိုးကိုဆုပ်လျက်ကိုလာကိုဆွဲချိုးပြကြည့်ရာသူပြည့်စီဖြစ်ကြောင်းသိကြသွားသဖြင့်ကိုလာစိန်ကိုဆရာကြီးထံသို့ခေါ်သွားကြသည်ဆရာကြီးသည်ဟင်းငနဲ့တပ်ပြင်းရှိကြီးတစ်ချက်ကိုချလိုက်၏အဲခတ်တော့ခတ်တာပဲကွာမင်းတို့ကိုဆရာကြီးအမြဲတမ်းပြောတယ်မဟုတ်လားတို့ချင်းဌာနရဲ့အဓိကရွေချက်ဟာအပြင်မှာရှိတဲ့ပြည်သူတွေအေးအေးချမ်းချမ်းနေနိုင်အောင်လူစိုးတခုတွေကိုထိမ့်သိမ်းချုံနှောင်ထားဖို့တာဝန်တစ်ခုတည်းမဟုတ်ဘူးအဲ့ဒီလူစိုးတခုတွေနောက်ထပ်ရာဇဝတ်မှုကျူးလွန်ခြင်းနဲ့စိတ်သက်တွေမပေါ်အောင်သူတို့စိတ်တွေကိုခဝါချပေးဖို့ပြုပြင်ပေးလိုက်ဖို့လည်းလိုတယ်ဆိုတဲ့အကြောင်းဆရာကြီးအမြဲပြောခဲ့ပါဗျ။အခုတော့အဲ့ဒီလိုစာရိတ္တပြုပြင်ပေးရမယ်ထောင်မူလောင်တယောက်ကဒီလိုပြင့်ဖို့မျိုးကိုကျူးလွန်တာဟာခေါင်ကမိုးမလုံတာပဲ။ဆရာကြီးသည်သင်တန်းခေါင်မိုးကိုမော့ကြည့်ရင်းအချိန်ကြာကြီးစဉ်းစားနေသည်။တပြင်းလည်းမတိမတာချလျက်ရှိ၏။အတန်ကြာမှ "gain မောင်လာစိန်မင်းကိုတက်ညာတဲ့အနေနဲ့နောက်ဆုံးမိမယ်။ရဲလက်ကိုအပ်ရမလား"တင်နန်းကထွက်သွားမလားကိုလာစိန်မကောင်းကင်ဆိုင်ချလျက်တင်နန်းကထွက်ပါတော့မယ်ဆရာကြီးအခန်းလေးထောင်မှုဖြစ်ရန်9ရက်သာလိုတော့သည်မောင်မောင်ဤကရင်ကောင်းရင်ရှိတစ်သားကပန်းတွင်မြေဖြူဖြင့်ရေးသားထားသောခွင်းစားခွင်းပိတ်အတွင်မှရမများကိုတရက်ပြီးတရက်ရောလာခဲ့သည်မှာနောက်ဆုံး9ရက်သာကျန်တော့သည်အမှန်တိုင်းဆိုရင်ထောင်မှုတင်နန်းမှာ3လသာလင်းဖြစ်၍1950ခုနှစ်ဇန်နဝါရီလ1ရက်နေ့ကစခဲ့သည့်တနင်္ဂနွေမတ်လ31ရက်နေ့တွင်အဆုံးသတ်ရမည်ဖြစ်သည်သို့သောထောင်မှုတင်နန်းစင်ငယ်နီးမှာကြာရသည့်တဲ့တင်ကအရရက်နေပြီးတော့ကြားလို့မှမလျော်ပါဘူးတင်နန်းကစဉ်ပြီးထောင်မှုခံဖို့အထက်ကူစတင်ထားတာမကြသေးလို့တဲ့အဲ့ဒါမင်းတို့နောက်ထပ်3လလောက်လက်တွေ့တင်နန်းဆက်တကြရအောင်မယ်သို့ကလို့တင်နန်းကျောင်းဆရာကြီးရဲ့ဖြစ်တောင်းဝန်ယူထားရသူထောင်ပိုင်ကြီးမစ္စတာအေခရစ်နာကပြောလာသည်မောင်မောင်တို့တင်နန်းသားတွေမောကြပြီပေါ့မမောခံနိုင်ရူလားငါကိုကလေးကတင်နန်းကာလာ3လပြီးဆုံးလျင်ထောင်မှုအဖြစ်ခန့်အပ်ထားခြင်းခံရမည်ဟုနားလည်ထားတော့အသည့်ယခု3လပြည့်ကန်ဒီမှာထောင်မှုမဖြစ်သေးပဲနောက်ထပ်3လလက်တွေ့တင်နန်းဆက်တက်ကြရမည်ဟုပြောလာတော့အခါတာဝီအဖြစ်သမားတယောက်ပန်းဝင်ကန်ဒီမှာမမျော်လင့်ပဲရုတ်တရက်ခလုတ်တိုက်လဲလိုက်တယ်လို့အကြီးအကျယ်စိတ်ပြတ်သွားကြသည်
မရေမရာကြီးပါကလား。လက်ရှိထောင်မှုတန်တန်းတွင်တန်တန်းသားများရရှိနေသည့်ထောက်ပံ့ရေးမှာဒုစင်ကထောင်ချက်အုပ်တော်ရသည့်လစာငွေ50နှင့်ရှားပါးစရိတ်48ချက်စုစုပေါင်း98ချက်ဖြစ်၏。ထောင်ချက်အုပ်ဆိုသည်မှာယနေ့3ရက်တစ်ချက်ချင်းနှင့်ညီများသည်ဒုစင်က98ချက်ဆိုသည်မှာမနှဲလှပါ。ထမင်းလာကအစိတ်30ပေးလျှင်ဟင်ကောင်းကောင်းနှင့်နတ်မတ်အောင်စားရသည်。လက်ဖေးရည်တစ်ခွက်မှ3ပဲတမတ်စီတပိတ်တာမှ2ချက်ခွဲ3ချက်。သို့သောဘာရည်လိုမဟုတ်ထောင်မှုဖြစ်မယ်လို့ပြောထားတဲ့အချိန်ထောင်မှုဖြစ်ကျင်ကြသည်。အသက်ရည်ကလေးတွေကလည်း20ကျော်ကျော်လူငယ်အတွေ့လူငယ်အမြင်ပကုန်းတစ်ဖက်တစ်ချက်တွင်ကျယ်ဝင်ကလေးတွေတက်ချင်ကြသည်。ဒါကိုလည်းဆရာကြီးကလက်ရောချပါသည်。မင်းတို့ကျယ်ဝင်တက်ချင်လဲတက်ကြပေါ့ကွာ。ဒါပေမဲ့ထောင်မှုမဖြစ်သေးတော့ဒီတိုင်းတက်လို့တော့မဖြစ်သေးဘူး。ကျယ်ဝင်အောက်ကလိုင်းပြာကိုခံပြီးတက်ကြရမယ်。ဘာပဲဖြစ်ဖြစ်မောင်မောင်တို့တင်နန်းသားတွေကျင်းနေသွားကြသည်。အိုကေမှာပြသွားကြပြီ。ကျယ်ဝင်တွေဝဲကြပကုန်းတစ်ဖက်တစ်ချက်တွင်အပြာလိုင်းခံ၍တက်ကြ。အပျော်ကြီးပျော်သွားကြသည်。ထောင်မှုမခန့်ကျင်သေးရင်လည်းနေပါစေတော့。ထိုစဉ်ကထောင်မှုဆိုရင်၄000ကျယ်တက်ရသည်。ထောင်မှုကြီးဖြစ်မှ9000ကျယ်。တင်နန်းသားများကိုကျယ်တက်ခွင့်သာမကပီကက်ခေါ်အရာရှိအုပ်ထုပ်ပါဆောင်ခွင့်ပေးလိုက်သောအခါသွေးနှထင်ရောက်သွားကြသည်。လကမရသေးခြင်းနေပါစေ。အရာရှိအဆောင်ရောင်တွေရနေပြီပဲ。လကကထောင်မှုဖြစ်မှလကစည်ရင်130နှင့်ရှားပါစေ85ချက်စုစုပေါင်း185ချက်အခုပြန်တွေးကြည့်လိုက်တော့လည်းရည်စရာပါ。ဒုစင်ကတောင်ကုန်းနှင့်ပြင်မနာအကြာခရင်တောင်ကျန်းသူများမင်းမှုနေသဖြင့်မိရထလန်တောက်လျှောက်မပေါက်ပြီ。ထောင်မှုတင်နန်းဆင်ပြီးလက်တွေ့တင်လန်းသုံးလကိုမိမိသွားလိုသောထောင်သို့သွားခွင့်ပြုထားရာအဝေစားတက်တာအခုခံရသောမန္တလေးသားကိုလာရေစကိုင်းသားကိုခင်မောင်လာရေမန္တလေးပဝုထိတ်သားမောင်မောင်တို့သုံးယောက်ကမန္တလေးထောင်သွားခွင့်ရသည်。မိရထလန်မပေါက်တော့ကားနှင့်သွားရင်လေတောင်ချမ်းသူများနေမျိုးကိုဖျက်သွားရမည်ဖြစ်၏。တမောနှင့်သွားရင်လည်း10ရက်ကျော်ကျော်ကြာမည်。သို့နှင့်လေရင်ပြန်နှင့်ပင်သွားရန်စီစဉ်ကြရသည်。မင်္ဂလာတောင်လေးစိတ်မှဒါကိုတာလေရင်ထွက်လာပြီးယူနီဖောင်းကိုစီနှင့်မောင်မောင်တို့သုံးယောက်ကိုဟိုလူကားကြီးဒီလူကားကြီးနဲ့ကြည့်ပြီမပေါ့。တမတော်ကလူလိုရဲကလူလိုကာကီကိုရှက်ခေါ်ပေါင်းပြီးအပြင်ထုတ်ထားရသောအင်ဂျင်များဝဲလျက်ကျယ်ဝင်းအောက်ကလည်းအပြာခံလိုင်းတွင်နေထိုနေ့ကပါလာသောလေယာဉ်မယ်ကလေးမှကြောင်မော်လှပသောအင်္ဂလိပ်မြန်မာကဗျာမကလေးဖြစ်သည်。လေယာဉ်ထွက်လာပြီးကဗတ်များချက်ခွင့်ရကြပြီးနောက်ကော်ဖီနှင့်ဘစ်ကွတ်မုန့်များလာ၍ဝင်ခဲ့သည်。တောင်းလောက်ကြသောအချိန်တွင်ချိုချင်းနှင့်ချောကလက်များလာ၍ပြန်သည်。သို့ကလို့လေယာဉ်မယ်ကလေးလေယာဉ်ဥနှင့်ပဲ့လူလာခေါတုံသွားလာရင်ကမမောင်တို့သုံးယောက်ကိုစူးစမ်းသလိုအချီးဖြင့်ကြည့်လျက်ရှိသည်。ကြာလာတော့သူမှလည်းအောင့်အီးတီးခတ်နိုင်စွာမရှိတော့သည့်ဟန်ပန်နှင့်အင်္ဂလိပ်လိုမေးလိုက်သည်。ကိုလာနှင့်ကိုခင်မောင်လာတို့နှစ်ယောက်ဘာပြန်ပြောရမှန်းမသိပဲတယောက်မျက်နှာတယောက်ကြည့်နေကြစေ。နှုတ်သွက်ရှာသွက်မောင်မောင်ကဝင်ဖြေလိုက်သည်。ကျွန်တော်တို့တရားရေးတက်ကပါ。အာရှိစရာကောင်းလိုက်လေ。ဘယ်မှာတရားရေးတက်ရလို့ရှိပါမလဲ。ရှိခြင်းရှိမရှိခြင်းနေပါဇက်တဲရှိတာဆွပြောလိုက်ခြင်းဖြစ်၏。အချင်းဌာနဆိုဒီမှာတရားရေးဝန်ကြီးဌာနလက်အောက်ခံမဟုတ်ပါလား。တကယ်တော့မန္တလေးရှိကျောင်းနေပိုင်တငယ်ချင်းများလဲမောင်မောင်ကိုကြည့်ပြီးမျက်စိအလေကြီးလဲသွားခဲ့ကြရသည်。မျက်စိမလဲပဲခဏယိုးလာ。1948ခုနှစ်စေတန်းအောင်ပြီးကျောင်းသွားတတ်တော့အင်းစိန်အင်ဂျင်နီယာကျောင်း。1950ခုနှစ်ပြန်လာတော့ထောင်မှုမျက်စိလဲကြပြီးမေးကြပြီပေါ့。အဖြစ်ကဒီလိုပါ。အင်းစိန်အင်ဂျင်နီယာကျောင်းတက်တာတော့မှန်ပါသည်。ထိုစဉ်ကကြီးတရားမခေါ်သည်。EC ဟုခေါ်သည်。အင်္ဂလိပ်လိုတော့Emergency Civil Engineering Class ယခုလို3နှစ်မနေရပဲတစ်နှစ်ခွဲအရေးပေါ်အင်ဂျင်နီယာသင်တန်းဖြစ်ပါသည်。ကျောင်းဆရာကြီးမှာပထမပိုင်းဥပရှင်ဖြစ်၍နောက်ပိုင်းနိုင်ငံခြားမှပြန်လာသောဟန်ပါလာဖြစ်သည်。အင်ဂျင်နီယာကျောင်းမှထွက်ပြီးရောင်60ဘဝနှင့်အစိုးရဌာနများကအလိုရှိသည့်ကြော်ညာတွေ့သမျှအကုန်လျှောက်သည်ခေါ်လျင်သွားဖြစ်သည်。သို့နှင့်ပင်ပထမဦးဆုံးရသောထောင်မှုအလုပ်ဝင်လုပ်ခဲ့ခြင်းပင်ဖြစ်ပါသည်。မိရထာယုံရှိအကူတဝံခွဲဤတိုက်တွန်းမှုလည်းပါပါသည်。ဟေးငါစမဖြစ်ခင်ကထောင်မှုလျှောက်ဘူးတယ်ကွာ。ငါအာရုံအောင်တာတော့မရခဲ့ဘူးကွာ。ထောင်မှုဝင်လုပ်ပြီးမှသိလာရသည်မှာပညာရေးနှင့်တိတ်မပတ်သက်လာပြီ。အင်္ဂလိပ်အစိုးရသည်မြန်မာလူမျိုးများကိုတက်နိုင်သမျှရှောင်၍ထောင်မှုခံခဲ့ခြင်းဖြစ်ပါသည်。ထောင်မှုထောင်ပိုင်များကိုကြည့်လိုက်လျင်အင်္ဂလိပ်မြန်မာကဗျာအင်္ဂလိပ်အိန္ဒိယကဗျာနှင့်အိန္ဒိယလူမျိုးစစ်စစ်သားများသည်1950ခုနှစ်ခန့်အထိ
ထောင်ချီများတွင်အနှိမ်ဆုံးထောင်ဝါရာတွေကိုကြည့်လိုက်ရင်အိန္ဒိယလူမျိုးတဝက်ခန့်ရှိနေသေးသည်အမှန်တော့ဘာမှမဟုတ်အင်္ဂလိပ်အစိုးရတို့၏ Divide and Rule ခေါ်ခွဲခြားအုပ်ချုပ်လိုသောဘျူရိုကရေစီရန်တရားအသွင်သဏ္ဍာန်ပင်သည်မြန်မာကိုမြန်မာချင်းပြန်အုပ်ချုပ်ခိုင်းတွင်တညာမှုတွေရှိနေအောင်မည်မဟုတ်ပါလားမန္တလေးထောင်သို့လက်တွေ့မဆဲမီထောင်မူတင်နန်းစင်ပွဲကိုရွှေတဂုံဖျားလမ်းရှိဆန်ကဖေးတွင်တခန်းတနာကျင်းပပေးပါသည်တခန်းတနာဆိုသည်မှာတရားရေးဝန်ကြီးကိုယ်တိုင်တက်ရောက်၍အနောက်တိုင်းအစားအစာကိုအခြားနာကြွေးမွေးခြင်းကြောင့်ဖြစ်၏အနောက်တိုင်းအစားအစာဆိုတော့မောင်မောင်တို့တို့တွေဒုက္ခဘယ်စွန်းဘယ်ခရင်ဘယ်သားဘယ်ပုံဘယ်နီးကင်တွေ့ရမည်နီသို့တော့ကိစ္စမရှိပါဟန်ကိုဖို့ပေါ့အနောက်တိုင်းပြန်အကျဉ်းဌာနမင်းကြီးဥပသိန်းနှင့်စုံထောင်မင်းကြီးဥလာဘော်တို့ကိုကြည့်ပြီးစကန်းသွားလိုက်ကြရာတွင်ဤတွင်ထောင်မူးတင်တဲ့နေထီတန်လေးတည်းအခန်းကတခင်အလုတ်တင်ထောင်မူးဥမောင်မောင်နှကြောစိန်သွားသည်တဏီအဖင်စက်တွန့်သွားသည်ငါ့ကိုခေါ်တာမှဟုတ်ရဲ့လားဟုတ်ပါတယ်အနားမှာတခြားဘယ်သူမှမရှိပဲသူနဲ့အကျဉ်းသားနဲ့တယောက်ချင်းနောက်တစ်ချိန်ထက်ခေါ်လိုက်တော့ပိုးပြီးတည်ကြသွားသည်တခင်ကျွန်တော်မျိုးကိုဗုဒ္ဓိုက်ပေးစမ်းပါပုံစံအင်းကြီးအဖြူပုံစံလုံးကြီးအဖြူဝတ်ထားသောအကျဉ်းသားတယောက်ကဥမမောင်ထိုင်နေသောကလထိုင်ရှိရှိစပွဲတွင်နံပါတ်ကြီးကိုလာတင်သည်ပုံစံအင်းကြီးအဖြူဟုဆိုရတွင်ရခင်ခဲ့လို့ကောလာမပါချေအင်းကြီးလဲဝိုင်းဆွကျဲလက်စကားပုံတန်တန်ဖြစ်ပါသည်လုံးကြီးကတော့ရခုခဲ့အတိုင်းပင်ဖြစ်တော်လဲအနံ့တူသည်ဖြင့်နန်းငယ်လုံးကြီးဟုခေါ်လိရှိသည်ကောလာနှင့်အိတ်ကပ်ပါသောအင်းကြီးကို1952ခုနှစ်တဝိုင်းစံပြထောင်များပေါ်လာမှဝေခွင့်ရခြင်းဖြစ်သည်စံပြထောင်များပေါ်လာခြင်းတွင်မူနိုင်ငံအဖြူလုံးကြီးပင်မဟုတ်တော့ပဲအစိမ်းအညိုအပြာစသည်အားဖြင့်အယောင်နှင့်လုံးကြီးများကိုပင်ဝေခွင့်ပြုခဲ့သည်ဘုဒ္ဓိုက်သည်ဆိုသည်မှာအကျဉ်းသားကသူ၏လူရက်ကိုအတွက်ခိုင်းခြင်းဖြစ်၏ဘုဆိုသည်စကားထောင်တွင်အတော်ကလေးအသုံးများသည်အမှန်တော့အင်္ဂလိပ်စကား book ဖြစ်၏ဘုတ်ကိုင်းဘုတ်လိုက်ဘုတ်သားအပြင်ဘုတ်မိလာဘုတ်စသည်အားဖြင့်နံပါတ်ကြီးဆိုဒီမှာအကျဉ်းသား၏ကိုရေးရာဇဝင်ကပ်ပြားဖြစ်၏အင်္ဂလိပ်လို history ticket ဟုခေါ်သည်နှစ်ကြီးအကျဉ်းသား၏နံပါတ်ကြီးဆိုလျှင်အပေါ်ကဂတ္တုအဖုံးနှင့်နှစ်ကလေးအကျဉ်းသားအတွက်တော့ဂတ္တုဘုံမပါဘဲစက်ကူထူထူနှရွက်မြသာနံပါတ်ကြီးထဲတွင်အကျဉ်းသား၏အကြောင်းအရာအကုန်ပါသည်အပြင်တွင်ဂိုင်းသည်မှတ်ပုံတင်ထပ်ဆောင်၏အကျဉ်းသား၏ထောင်ဝင်အမတ်အမည်အဖအမည်အသက်နေရက်လိပ်စာနှင့်အမှတ်သားအဖြစ်ပေးသည့်တရားရုံးနှင့်အမှုအမှတ်ဖြစ်ခဲ့သည့်ပြင်မှုနှင့်အဖြစ်ပေးသည့်ရက်စွဲဆရာဝန်ဤကျမ်းမာရေးမှတ်ချက်ထောင်တွင်ထပ်မံကျူးလွန်သည့်ပြင်မှုနှင့်အဖြစ်ပေးခံရပုံရရှိပြီးလျှော့ရက်များစသည့်အပြင်အကျဉ်းသားနှင့်ပတ်သက်သည့်ကာကြီးမှအစာအာထီပြည့်စုံပြီးဖြစ်သည်ဥမောင်မောင်ကဆောင်ရွက်ပေါ်တွင်တင်လာသောနံပါတ်ကြီးကိုကောက်ကင်ကြည့်လိုက်သည်အမှန်မှာဥမောင်မောင်အနေနဲ့ဟန်ကိုဖို့ဆိုသလိုပါအလုပ်တင်ထောင်မှုတယောက်အနေနဲ့သူတလောက်မကျွမ်းကျင်သေးပါနံပါတ်ကြီးကိုကြည့်ုံနဲ့အကျဉ်းသား၏လွတ်ရက်ကိုတွက်ချက်ပေးနိုင်တော့အောင်အရေးချင်းမပြေဝသေးပါ။ထောင်ချရုံးတွင်အကျဉ်းသား၏အပြစ်ပေးဝရံနှင့်လျှော့ရက်ကပြားစသည်တို့ရှိနေသေးသည်။လျှော့ရက်ကပြားထဲတွင်အကျဉ်းသားရရှိသည့်တာမန်လျှော့ရက်ကွာ Quarterly Remission ဟုခေါ်သောအထူးလျှော့ရက်နိုင်ငံတော်အစိုးရမှအခအားလျော်စွာချီးမြှင့်လိမ့်ရှိသောသာသနာနှင့် 2500 အထိအမတ်လူငယ်ချမ်းသာကွင်းနှင့်လျှော့ရက်စသည်များအပြင်အတိအကျရေးမှတ်ထားလိမ့်ရှိသည်။ကျော်ရက်ကပြားကိုကြည့်ပြီးမှအကျဉ်းသား၏ဗုဒ္ဓိုက်တော်ကိစ္စလွရက်ကိုမှန်မှန်ကန်ကန်သိနိုင်မည်ဖြစ်သည်။သို့သောယခုဗုဒ္ဓိုက်လာသောအကျဉ်းသားမှာနှစ်ကြီးသမားမဟုတ်နှစ်ကလေးသမားခိုးမှုနှင့်ထောင်တနည်းကြလာသူဖြစ်သည်။သို့ဖြစ်၍နံပါတ်ကြီးထဲတွင်ရရှိထားသောကျော်ရက်များကိုကြည့်ပြီးအကျဉ်းအဖျင်ပြောနိုင်ပါသည်။ခမည်းလွတ်ဖို့တလားလောက်ကြံသေးတာပဲ။နောက်ထပ်10ရက်လောက်ရှိရင်ထောင်ပိုင်ကြံရက်တင်ပေးမယ်လေ။နံပါတ်ကြီးထားခဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်တခင်။အကျဉ်းသားသည်ဥမောင်မောင်ရှိမှရွရွကလေးထွက်သွားသည်ဥမောင်မောင်ဘယ်ပုံဘယ်နည်းကြံနေခဲ့သနည်းတွေးစရာကလေးရေးစရာကလေးတွေအများကြီးရှိပါသည်ပထမသူ့ကိုအခေါ်ခံရသည်တခင်ပြန်ကန်နည်းလဲပြောသွားသေးသည်ကျေးဇူးတင်ပါတယ်တခင်နဲ့ထိုစဉ်ကအကျဉ်းသားတော်တော်များများကထောင်မူးကိုတခင်ဟုခေါ်ကြသည်ထောင်မူးကြီးနှင့်အထက်ထောင်ပိုင်လေးတို့ထောင်ပိုင်ကြီးတို့ဆိုလျင်တခင်ကြီးရွရွရာဇဝတ်မှုအကျဉ်းသားများကသာရင်ခဲသို့ခေါ်လေးရှိတော်လဲနိုင်ငံရေးအကျဉ်းသားများကတော့ဖယ်တော့မှမခေါ်ပါအများဆုံးခေါ်လာမှဆရာတို့မဟုတ်တတ္တုရွယ်သူဆိုရင်ဦးတက်၍ခေါ်ပါသည်အသက်အရွယ်ကြီးသူဖြစ်ရင်လေထောင်မူကြီးထောင်ပိုင်လေးထောင်ပိုင်ကြီးဟုပင်ပြောလို့ရှိပါသည်
Lu say di de kebin chao siya gong la ba di. Uma mong di, tu a da khen hu sa bi akko kaya zin ka, na jo say mi da a man. Sato doa di so jen ma le mu da ma ba. Do do, jen ke tu akko kaya ban miya la do a ka yu doa di. Yu ya ga ni, da za da ya la di, jinu la di. Lu say, lu say. Lu say miya pa lao chao siya gong lai da ni so li. Nao bai, da khen hu ma ko be, siya hu ko do a jen da gu, say te ma dui jen do. มาจีบอยู่เจนอบีจะคู่อัตเตอร์อยู่เท่าไรเจนเปลี่ยนด้วยมีดอกการเรียนจีเซียว่าแต่นี่อาเพียงแต่วิกาอยู่เซียบ้าแต่วิกายามีสูเรียนเลยยาเล่าบาบีดีอเปย์จังสุดอ่ะน้าบ้านเซียนพี่ทำยาปลาเจนด้วยทำมืออาเจนตากะบุคคลเจนได้ตัวรักกูเลยขังแกยาบูดีเสร็จเลยมีจะดูเล่าหูเลยทำขังแกยาบูดีแม่ดออุ้มมองเนี่ยตะเคียนดูแม่บาพี่อารูลูกูลูเจนขอเรียน พยายามดูทุกอย่างที่เขียนในมาได้ไปมาสิงลาบาบียาคุกเข่าลงเงียบๆกูเปลี่ยนเปลี่ยนเลียนเถอะอารมณ์อันเซนจีตาพี่ในมีอุปมาอาเพียงสิจูเขก้าอุมามาอีพากย์อุเมงกูดีมีสิ่งอินสปิเตอร์จะอุปยดียาคุกเข่าข้อว่าอาเพียงมิวเน่มีสิ่งอุซิมูพยดีตัวแทนเลวอนชีคนนั้นมิวเน่ตัวมโหอันนี้ส่งงานมิวเน่เหล่ากันทัดีมิวเน่มีสุจิตาโตขยันตะคุเรียนเลวอนเดียว มีจริงอินสเปกเตอร์ก้าเลวอนแทนตัวยงสายยาเรย์มีมาลูยี่เลี้ยงชีวายมาพยายามหูอาซาชียาดีเอ็งเลยลูยี่เสียชีเลนอซาเก้ามาบีมีจริงอินสเปกเตอร์ยาเลวอนชงเงินในวันเลี้ยงก็พนักช่วยตัวเปลี่ยนเจ้าเลนเลยจู่ๆก็เลยน่าเปลี่ยนยุทธ์จู่ๆจะตัวตุ้มยาสูเลนแล้วเอาชีวิตทัดดีเลวอนก็ขอไล่เลี้ยงพยายามอุเมงกูผู้เป็นสุภาพก็ยังไม่เลี้ยงเจ้าสกุมา มีคนสิจะได้กี่สาไม่เอาชีได้สาวก็เปลี่ยนเช่นน้อหูสูไล่เลี้ยงแม่บ้าจะน้องมิวเอริกี่สาจีบีเส้นเปียงเปลี่ยนเลยเดินเปียบ้าไหมตัวกันรู้เปียยาสูยาดีจ้าเก่งเพียงเก่งบูดีตัวจงเก่งเอ็งก็เลยเล่าด้วยนี่เก่งใจยาเซงก้าเช่นนี้ตัวจงเก่งเอ็งก็เลยเล่าด้วยนี่เก่งใจยาเซงก้าเช่นนี้ก็เลยดูกูจะคุกเข่าลุงเอลุยเอรีจะสิจะสาวมีสิจะเนตบ่บ้าตัวจงบอกว่าเปลี่ยนไม่เอาสิจะดีสิจะน้าบ้า อีดีมาอุ้มมองมองอีมวยตะพากินเจ้าเช่นในพัฒนาเมียตุจงเขก้าจางกูเปลี่ยนเปลี่ยนชีพยานในเช่นพิบารีลาดูเบมิวโอโดในวัยวันดาวโดยี่วัยดูมาเลยพยายามทุกแง่มีพิจารีเมียนับอยู่ยาชิมยากาปุยสุดีตุรุกุตะเกมกอลีนปวงมาจ้าจินจ้าไก่ทามูเป้าซาจางเปลี่ยนบีซาจางอุ้งซูทุสิงกาแม่นาลีปวงเช่นดาวจีโดทามูเต็นนันตงลาจับบีและจุยเต็นนันตงลา เราเงี้ยกุญลีลาเย่เราเต็นทามูตงยาวยาวลาจัดดีอุมามาอุลาเน่อุเคมาลาตุรุตงยาวเน่อุลามาเจนทางเสียงเราเนียมาทามูเต็นเน่ลาจัดตัวพี่วีเจนทางเราเงี้ยกูอจวนเจนโซตัวพี่วีอุลากูยงกันเรียนทางวันชาตาดีอุเคมาลากูทางจ่ายยงกันอุมามังกูเหม่งจีทามูยงกันทางวันทามูมาอุวังจีพี่ดีอุวังจีโซเลียนลูดีเนียมีพี่ต่อเลยกวนลงตัวยูเซียนเดียวสาวไม่น่าจี อุเจ้าหลงหูโซไลเลียฉันได้รู้ดูมาตีดูมาชี้ตาเราชาไปมีแม่บาดีอุเจ้าหลงสุดีมาเขียวเชียนล็อกกาวิ่งเอาไปมายาลาดีอเมียอุเจ้าหลงอีอเมียยังกาอุวังจีทามูอีอาจารย์กูเลยกาดอนเซนจีอีมูดาวเขียวเชียนมากระเจนด้วยอุเจ้าหลงตัวมาหูจ้าเลยหูแต่ส่วนที่สายเก็บบุปผาดีอุเจ้าหลงนู้เซนบอกว่าทามูเราเนี่ยเซนกาอันนู้เป็นยาปีศาจปาวงกันเลยกูเปลี่ยนเปลี่ยนตัดยาในมีดี อุ้มมองดูเราเต็นทามูตงยองกาเสียวันนี้ต่อได้พูดกันเลยตลอดเรื่องนี้จ้าดีอุ้งจีเน่เองเชียงกาเลียวันที่เองกันเลยจะคุยตาจ้าดีนั่นน่ะไปเปรียบเวบีซีไม่ชิวละอุ้งจีเองตัวตองทำไมล่ะก็ใช้สายสายยาด้วยให้มาเกาเหลี่ยเลยตัวเองก็เห็นตองอยู่ยี่สายยาเน่ในเดินลงนี้จ้าดีแต่ในเรื่องนั่นเรื่องสิยูเชียงยองเตจีพูดเวจีบ้าดีเจนเอาอยากชิมยากูเลยไปจ้าเจนขยายยี่ อุ้งจีเนอุ้มมองดูเพื่อเลยป้าจ้าดีเสียชีเลยชีซาจ้าเต้าจ้าทำไมจะไปมาเปลี่ยนลาดอกะอุ้มมองเนอุลาดูอันนู้เป็นยาวไวงกลีเพื่อมีจ้าอีอุ้มมองกะกิดากลีมาเดาจะเข้าดีวีอุลากะเตยอสันวีทูดีอุกิมองลากะพี่มาถ่ายพี่เสกุยเนดูยาเสตนาอีกะอุ้มมองดูเพื่อเอี่ยนดาสุเนเซอุ้งจีได้บุกลีเดาเป้าชาลาดีตุเล่ทำไมจะไปมาชีเจมกันเด็กะ พี่จะมาเปล่ากูละขมยาเดียวขนาดละ
อุ้มมองดูเพื่อนก้าไม่ที่จะที่สิดีเขามาเลยลูกบาสยาเย่จะจุยมวยดีมีอะไรหนอเจ้าก้าพี่นี่บ้าไหมอุ้งจีก้าพามาเปลี่ยนมาเปลี่ยนไปแต่ย้อนเนี่ยโบราณก็ตาเก่าเก่งหลายดีอุ้งจีอาจารย์สอนอุ้มมองดูเพื่อนมีลมพิวซาพิวบีสสก้าเต้าจาราดีไปยาวกูมาไม่ตีรอบีแต่ยาวกูไปไปไปคงบอกเรียนเรียนไม่เพียงมีจ้าก้าอย่าไปละมาโบราณก็กลายเป็นทุนในบ่มา tụi y đi vào chỗ ta tập vào cái nhà này đi, anh chàng nhà anh chàng sang bên nào, cái cô mao mao, bà ta chuyện gì đấy, u mao mao cả chào anh cả, hàm lão bà này xia, cô mà cả là vợ lý đồng lý vong này, xin chào nị là cả sao bị đắt nị đồng mà, xia phải đã ý xí xí chú xem mà, u hoàng chỉ đi, chủ nhà cả, liên bang quỳ nuôi cô sao bị đi đi, lão bà hồ sen đi sang này, nhà mẹ kỳ đi yêu tòa biển đi, nhà mẹ mao mao lại bà đi thiên đi. Tụi ta chen đã bầu sống dưới chết tòa đi ạ cả, ủ lạ cả. Sì à, đưa rô chú ra bê. Chân nó nè ưu mong mong rùn hiệu nhà đánh tì nì chà ra. Sì à, đưa khá mà bòm là vù. Chân nó rùn hiệu nấu thật rằng mà đi ế chà rô bà vù bia. Ưu hông chì y lì đàn gà mù khá y bê. Mà lâu bà nè bia, xa tà đi chà bà. Chân nó lê ế ngá thang bì ná thang nì ra bà. Anh ưu bì nhà xù ra đi lù bê bò. Bà mà thang đã khá chà tòa bia gì mê y xù ra lù bò. จีโน่เลยขมยารุนี่เอาตีนี่มองนี่รากูน่าท้องบีเจเน่ก็ยาจีจีพิลาราเน่ทว่าลามีราเวเบทีเบทีสวยมันนี่ไหนเน่จีโน่รู้มีมาลุมยูรุเย่อันนู้เป็นยาปีซาบอบยาอู่อังจีเย่เจงจ้ากันนี่อู่มองมองกาเอ็งชีเลจังกันเลยเน่แต่ยูปารุมีเพียดีอู่อังจีดีแต่ควัดแต่พลาโมบีน่าแต่ยอสายยูทูบยันดีทูน่าเงี้ยเจงก็อภิหังกันเลยมีอากูเป็นเชียงพยานาโรดีขมยารุตีเดียดได้จีโน่ก็นัดทูจีตาลี มีเจ้ามาแสดงเอาไปที่สุดก็สิ่งมาใส่ลงในยาการนี้ไปทำมือเหมือนเราเกล้าจังตาบอกอะไรก็แต่ยอหูสุดสุดมีมีทุกข์กระดาบอีพี่อีพี่สูบีสก้ากูพี่ไล่ตัวก้าอุ้มมองดูเพื่อมามาเชื่อมีเย่พี่ตัวยาพี่อีตัวเนี่ยน่าจะจ้าเจนแต่พี่อันนี้เงี้ยถ้าพี่ไปไล่มีดีเอลี่หูร้องอะไรนู้นพี่ยาตมารีกูไปกว่าสาสูบีสุดสุดอันที่ได้ขังกันใจอะไรมาเอาละจีโน่สูบีย้ายจีโน่กลับมาเลยเองใช่ไหมเดี๋ยวทูบีปั้งตีนดูเนี่ย จะนอนสูงยังไงจะนอนกลางวันเลยเองใช่ไหมเดี๋ยวทูบีปั้งตีนดูเนี่ยเขาเข้าใจเราปะตัวก็จะยืดได้ด้วยเอ็งเนี่ยเช่นเนี่ยวันเนี่ยจะไปยงจีดูเลยสิเนี่ยอยากกูไหนล่ะช่วยจะไปยงบีเว่ตีแต่บีรู้อยากเขียอะไรรู้แต่เช่นสาลายเองตู้แค่นักข่าวป่วยลายอู้มองมองก็อาจจะเดียวเสียเอริแต่เช่นจะนอนยังไงดีมั้ยล่ะอู้วางจีดีนักข่าวจะเช่นช่วงไหนเองหามาลูกบ้านในพี่ จะนอนกูไล่เดียวผมย้อนหนังบูบยาจะนอนเอริแต่เช่นเนี่ยเทกเวบีเดนเอาใช้ชูบีเดียวมาทุกเกล้าทีนี้ที่สุดเองสัตว์ในเราชี้เกวีปออู่วางจีดีจะพิจารณาสูตรเดียวเนี่ยโบราณกูกระทั่งจะลงบ่อเรียนชาไลดีเก๋ตัวเมียพี่ขมยารู้สัตว์ยาวลูกจีเนี่ยลุงเอพี่เนี่ยวีอู่มองมองดูไปมาไปรู้มาสมัยได้ยังจะไป ตุยอัตเกวซะแล้วไปบงเพนีอสงตะเคดีสุรากุรอจ้าเจนจาราอแมปลูเวพีพีอู่วางจีอีอนุปัญญาปิซามานาวปายด้วยตีตีตาตาจีโชว์ลงปอลาอีอู่วางจีดียามาจามีทามูอโลมาทวตาปีนาวแมนดาลีมิวมาเป็นกันทรายลงแงมยากุลูกันเลียเชดีทัวเชยมาเป็นปลูกาปลูบังเสตตัวมีเลดีมาตีแมนดาลีมิวมากีดาตีไวเนด้วยแต่ย้อนเนี่ยปลูมามันดีเสตตัวเกลรีนากุ จวนจินสอนมึงในที่กูเอาไปหาตุลายาเพียงดีอนุปัญญาธรรมะสุดีมาสุยาวันแดงบัวมาโยซีวายล็อกมาบ้าได้ปีเจริญลูกหามาดูเวอู่หางจีกูจีบ้าอู่เจ้าลองพิลาบังกันเลยแม่นาลีเยาเชมาอีลู่บางเดือนสกายกุนีเซนเตียวสาวเมียนดาเมียนลุยมันมีอะไรไหมเจ้าตีเอ๋มอดอสังเกตมาอยู่กวนลงตัวแกดีตุนียาเรนลูซาลูลาเอจะนอนลูกไหมพี่ พี่ป้ามาละอู่หางจีเอ๋แสนจีจ่าลีแสนจีรอพี่ยงยามากาคู่แบดดังลอนตัวดีตัวเนี่ยเป็นอู่หางจีมีเปล่ากาแสนเดือนป่าดีอู่เจ้าลงมีจวนแก่ลีตัดดีจ่าลีสุรากาโรที่รู้ว่าทุเรงกาทางล็อกการ์เรนจ่าจีอู่ต้องเชื่อหูมีจวนตัวทางไปจีเดียวชิบาดีตัวยาวลีอาทางได้ทางบัวตะขาจีบอเรจ่ากังกูตั้งกุญสวยทับีตะขาเข้ายันลูกทัดดีหูสุดี สิ่งการไก่ตัวอาจีเกสุเลและเอาเหมือนเดิมยากาในมีตะคุ่มหูตะคู่รอไปเสมอไปอู่เจ้าลงเลยทางมือบัวกาสิ่งการไก่ตัวจะอู่เป็นพี่ดีตัวเนี่ยเป็น
唐万吉个家己有当车撇来了，唐母有行情买来，家里行情户阿咪转个来地户的得。阿库拍拍别个啥个咯？是阿吉想要毛毛洗到茶嘞，唐德德最终输了少了耶，阿爸因那边撇巴了些。将本身名古嘞，是来电视边买撇路 ，Audio Box 站内里个嘞 ，Like and Subscribe 都查给我，阿咪话呢喏。Audio Box 里人阿找耶，不话毛里撇撇别。大家的精力分散下吧，这些。